အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ AutoCAD 2D ကနေပြီးတော့ 3D ပေါ့နော် beginner course သင်ခန်းစာများကနေပြီးတော့ကြိုဆိုပါရစေအခုကျွန်တော်တို့ဒီနေ့ကတော့1 section 4ကိုရောက်ရှိလာခဲ့ပါပြီ section 1 2 3ကိုလည်းကြည့်ရတဲ့တွားရောက်ကြည့်ရှိဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုပါတယ်ကျွန်တော်ရဲ့ဒီသင်ခန်းစာလေးကတော့AutoCAD ကိုမှစတင်လေ့လာမယ်ညီငယ်ညီမငယ်များတင်ပေးဆွေးတင်ငယ်ချင်းများအတွက်ရည်ရွယ်ပြီးတော့ course လေးတစ်ခုပြုလုပ်ထားခြင်းပဲဖြစ်ပါတယ်ဒီ course လေးကိုပတ်စဉ်စနေတနင်္ဂနွေတိုင်းမှာထုတ်လွှင့်တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ section 4မှာကျွန်တော်ဘာကိုလေ့လာမှာလဲဆိုလို့ရှင်တော့ category နှစ်ခုဖြစ်တဲ့ auto ရဲ့ snap ရဲ့ကို object snap ရဲ့ကိုကျွန်တော်တို့အဲ့နှစ်ခုကိုကျွန်တော်တို့ပြပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့ရင်လည်း subscribe လေးလုပ်ပြီးအားပေးခဲ့ဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုပါတယ်ကျွန်တော်ရဲ့ဗီဒီယိုအသစ်တွေတင်တိုင်းမှာလည်းသိရှိနိုင်ဖို့အတွက်ခေါင်းလောင်းလေးကိုလည်းနှိပ်ထားခဲ့ဖို့တိုက်တွန်းလိုပါတယ်ကျွန်တော်ရဲ့ channel မှာတော့ AutoCAD လောလောဆယ်မှာတော့ AutoCAD 2D 3D tutorial လေးတွေကိုလည်းကြားရက်ဒီမှာစင်ပြေအလင်းတဲ့တို့ကျွန်တော်တင်ပြပေးနေပါပြီအဲ့တော့ကျွန်တော်တို့ auto နဲ့ snap ကိုကျွန်တော်တို့တွားကြည့်အောင် auto ဆိုတာကကျွန်တော်တို့မလဲဆိုလို့ရှင်ဒီ auto ဆိုတာဒီမှာပါဟောက်ကနေပြီးတော့ status bar မှာရှိရကျွန်တော်တို့ right angle ပုံစံလေးမျိုးလေးနဲ့ဟာပေါ့နော်ဒီမှာ auto mode ပေါ့နော် keyboard ကနေဆိုလို့ရှင်တော့ shortcut က FH ပေါ့နော်အဲ့ဒီကောင်ကိုအဖွင့်ပိတ်လုပ်လို့ရပါတယ်ကျွန်တော်တို့ဒီမှာ ရိုးရိုးတန်းဆိုတော့ယူရှင်းဆုံးဆိုရင်တော့ကျွန်တော်တို့ click လေးကိုနှိပ်လိုက်လို့ရှင်အပြာရောင်လေးဖြစ်သွားတယ်ပြန်ပြီးဖြောက်ချင်တယ်ဆိုလို့ရှင်ကျွန်တော်တို့ပြန် click လိုက်တယ်အဲ့ဒီကောင်ကကျွန်တော်တို့ shortcut ကကျွန်တော်တို့ FH ကိုနှိပ်လိုက်ရတယ် FH ကိုပြန်ပြီးနှိပ်လိုက်လို့ရှင်ပျောက်သွားမယ် FH ကိုနှိပ်ပြီးဆိုရင်ပြန်ပြီးဝင်လာမယ်ဒါ keyboard ကနေပြီးတော့လဲကျွန်တော် shortcut ပြောလို့ရတယ်အဲ့တော့ command အနေနဲ့ shortcut အနေနဲ့ပြောမယ်ဆိုလို့ရှင်လဲ control L keyboard ကနေပြီးတော့ control L ကိုနှိပ်မယ်ဆိုလို့ရှင်လဲအပြာရောင်လေးဝင်သွားပြီဒီမှာအပြာရောင်လေးဝင်သွားပြီဆိုလို့ရှင်ဒါ auto mode ဝင်သွားပြီပေါ့နော်တကယ်လို့ပြန်ဖြောက်ချင်တယ်ဆိုလို့ရှင်လဲ control L ပေါ့နော်အဲ့ဒါပြန်ပျောက်သွားပြီပေါ့နော်ဒါ auto mode ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီ material တွေပေါ့နော်အဲ့ဒါတွေ object တွေအကုန်လုံးဆွဲတဲ့အခါမှာကျွန်တော်တို့က horizontal ဒါမှမဟုတ်လို့ရှင် particle အတိုင်းပေါ့90 degree အတိုင်းတွားနေတဲ့ horizontal ဆိုလဲ horizontal တိတန် particle ဆိုလဲ particle တိတန်တွားနေတဲ့ချိန်တွားအောင်လို့ကျွန်တော်ဆွဲတဲ့ခါကျအဲ့ဒါကိုသုံးနေပေါ့နော်ဥပမာပြပြောမယ်ဆိုလို့ရှင်ကျွန်တော်တို့ဒါ AutoCAD auto ဖွင့်မထားဘူးပေါ့နော် auto ပိတ်ထားတယ်ဆိုလို့ရှင်ကျွန်တော်တို့ line ဆွဲမယ်ပဲထားပါတော့ line ဆွဲလို့ရှင်ကျွန်တော်တို့ကဒီမှာဒီလိုလဲဆွဲလို့ရတယ်ဒီလိုလဲဆွဲလို့ရတယ် inclination လဲဆွဲလို့ရတယ်ဒီလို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 လဲဆွဲလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ auto ကျွန်တော်တို့က vertical ပဲတက် horizontal တိတန်ကျွန်တော်ဆွဲကျင်တဲ့ခါကျလို့ချင်း auto ဒီမှာလာပြီးတော့ဖွင့်ပေးလိုက် auto ဖွင့်ပေးပြီဆိုလို့ချင်းကျွန်တော် line ဆွဲတဲ့ခါကျရင်ကျွန်တော်တို့က horizontal ဆိုလို့ချင်းညဒီ cursor လေးရဲ့ဘယ်ဘက်တော့သွားကျွန်တော်တို့ horizontal တိုင်းပြနေမယ်ဒီအောက်ရောက်သွားပြီဆိုလို့ချင်းလည်းဒီမှာ vertical တိုင်းပဲပြနေမှာ cursor ဘယ်ဘက်ဆွဲ horizontal နဲ့ vertical ပဲကျွန်တော်တို့ပြနေမယ်ဒီဘက်ဆိုရင်ဒီလိုတိုင်းသွားတယ်ဒီလိုဆိုရင်ဒီလိုသွားတယ် horizontal သွားတယ်ဒီအောက်ကိုသွားရင် vertical တိုင်းသွားတယ်အပေါ်ဆွဲရင်လည်း vertical တိုင်းသွားတယ်ပေါ့နော်အဲ့လိုဆွဲကျင်တဲ့ခါကျရင်ကျွန်တော်တို့သုံးပါတယ်အဲ့တော့ auto mode ကိုဝန်ထားတယ်ပေါ့နော်ဒီလိုလေးဆွဲရပေါ့ကျွန်တော်တို့ဆွဲနေရင်လည်းဒီနားလေးမှာကျွန်တော်တို့စောင်းကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဆွဲနေရင်လည်းကျွန်တော်ဒီမှာသွားပြီးတော့ click ကို keyboard ကနေပြီးတော့ FH ကိုနှိပ်လိုက်ရတယ်ပေါ့နော် FH ကိုနှိပ်လိုက်လို့ရှိရင်လည်းကျွန်တော်တို့ auto ပိတ်လိုက်ပြီ auto ပိတ်လိုက်ပြီဆိုလို့ကျွန်တော်တို့က inclination တွေချက်တယ်လို့စောင်းနေဆွဲလို့ရပြီပေါ့နော်အဲ့လိုဆွဲပါတယ်ဟုတ်အဲ့တော့ကျွန်တော်တို့ဆွဲနေရင်လည်းတော့ကျွန်တော်တို့က horizontal vertical တိုင်းပြန်ဖြစ်နေတယ်ဆိုလို့ရှိရင်လည်း auto အပိတ်ဖွင့်လုပ်ပါတယ်တော့ပြောချင်တာ auto ဖွင့်ပိတ်ကအသုံးများပါတယ်ကျွန်တော်ဆွဲနေနေမကြာခဏဆိုလို့ကျွန်တော်တို့ကစားပေးရတာဖြစ်တဲ့အတွက်ကြောင့်မလို့အခုလွယ်ကူတဲ့ဒီလောက်သုံးလိုပါတယ်သုံးစေလိုပါတယ်ကျွန်တော်ကတော့ keyboard ကနေပြီးတော့ FH ဆိုတဲ့ဟာကိုမနှိပ်ပါဘူးဒါတော့ကိုမြန်လို့ပေါ့နော်ကိုဘယ်လိုအားနဲ့ဆိုမြန်လဲပေါ့နော်အဲ့တော့ကျွန်တော်တို့ဆွဲနေနေဒီမှာပြီးသွားပြီပေါ့နော်ဆွဲနေနေတာ auto မသုံးချင်တော့ဆိုကျွန်တော်ဒီကိုဆွဲချပြီးတော့ဒီမှာကျွန်တော်ဒါကိုပါပြီးတော့ပိတ်လိုက်တယ်အဲ့ဒါကျွန်တော်တို့အဆောင်လေးဆွဲတယ်auto ပြန်ဖွင့်ချင်တယ်ဆိုလို့ချင်းဒီလိုလာရပေါ့ဒါတော့ auto ကကျွန်တော်တို့ပြောချင်တာ command ကိုထပ်မယ်ဆိုတော့ escape ပေါ့နော်
escape နဲ့ ESC ကနေပြီးတော့ဒီ keyboard ကနေပြီး ESC ဆိုရဲ keyboard ရဲ့ညာဘက်အဘယ်ဘက်အပေါ်ဘက်တောင်းတာလေးက ESC ဆိုတာရှိပါတယ်အဲ့ဒါလေးကနေထွက်လာပါတယ် okay ဒါဆိုရင် auto mode နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော် keyboard ကနေပြီးတော့ FX ကိုလည်းရိုက်လို့ရတယ်ကျွန်တော်ဒီမှာ mouse နဲ့ရွှေ့ပြီးတော့ click ချလို့လည်းရပါတယ်အဖွင့်ပိတ် okay အဲ့ဒါနောက်တစ်ခုနောက်တစ် category တစ်ခုဖြစ်တဲ့ကျွန်တော်တို့ ob snap ပေါ့နော် ob snap လို့လည်းခေါ်တယ် object snap ပေါ့နော်ဒါကဘာလဲဆိုတော့ဒီမှာဒါလေးပါဒါ rectangle လေးပေါ်မှာပေါ်ရမယ်လို့ဒီမှာ circle ဖြစ်နေတဲ့ဟာလေးပေါ့ဒါအပြာရောင်ဝင်နေတာကကျွန်တော် auto ဖွင့်ထားပါတယ်တကယ်လို့ပျောက်ခြင်းပြန်ပြီး click နဲ့ရလို့ရှင်ပျောက်သွားပါတယ်ဖွင့်ပိတ်တော့တော့ပါတယ်အဲ့တော့ကျွန်တော်တို့ဖွင့်မယ်ဖွင့်လိုက်ပြီဆိုလို့ရှိရင်သူကဘာအတွက်သုံးလာလဲဆိုတော့ကျွန်တော်တို့က object snap ဆိုတာကကျွန်တော်တို့ object တွေရဲ့ point တွေကိုပြပေးတဲ့နေရာပဲပြပေးတာပဲဖြစ်ပါတယ်ဥပမာပြကျွန်တော်တို့က line တစ်ခုဆွဲလိုက်လို့ပေါ့နော် line တစ် line ဆွဲလိုက်တယ် okay line တစ် line ဆွဲလိုက်ပြီဆိုနောက်တစ် line ထွန်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီထိတ်ကနေဆွဲမှာလားတကယ်လို့ data ဖွင့်မတောင်းဆိုလို့ရှိရင်ကျွန်တော်ဒါတွေမြင်ရမှာမဟုတ်ဘူးပေါ့နော်ဒီအစိမ်းရောင် circle ဒါဆိုလို့ရှိရင် end point ပေါ့နော်ဒါဆိုရင် mid point trigger လေးနဲ့ mid point ဆိုတာပြပေးတယ်အမှ end point အဲ့တော့ကျွန်တော်ဆွဲလို့တဲ့နေရာနေပြီးတော့ဆွဲလို့ရတယ်ပေါ့နော်အဲ့လိုလေးပေါ့နော် end point နဲ့ mid point တွေပြပေးတယ်အဲ့မှာ point တွေကတော်တော်ကိုကျွန်တော် option ကြိုက်တယ်လို့ရွေးလို့ရတယ်ဒီကောင်ဖွင့်ထားပြီဆိုလို့ရှိရင်ဒီမှာမြားလေးတွေ down arrow လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါတွေပေါ်လာပြီတော့နော်ဒါဆိုရင်ကျွန်တော်တို့ကိုဆွဲတဲ့ geometry ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒါတွေအကုန်လုံးရွေးလို့ရဒီမှာ click လေးထည့်ပေးလို့ရတယ်ပေါ့နော်ဖြောက်ထားပြီဆိုလို့ကျွန်တော်ဥပမာပြဒီကောင်က end point ကိုဖြောက်ထားပြီဆိုလို့ချင်းဖြောက်ထားလိုက်ပြီဆိုလို့ချင်းကျွန်တော်တို့ဒီမှာနောက်တစ်ခုဆွဲတဲ့အခါကျလို့ချင်းကျွန်တော်တို့မမြင်ရတော့ဘူး end point ဆိုတာမပေါ်တော့ဘူးဒီမှာ nearest တွေပဲပေါ်တော့တယ်အဲ့မှာဆိုခုန rectangle အစိမ်းကွက်လေးမပေါ်တော့ဘူးအဲ့ကြရင်ဆွဲရတာမတိကျတော့ဘူးပေါ့နော်အဲ့တော့ကိုလိုချင်တဲ့ point တွေကိုဒီမှာကြိုက်တယ်လို့ပြေးတော့တစ်ခါကျရင်တစ်ခုနှစ်ခုပဲလိုတယ်တစ်ခါကျရင်အများကြီးလိုတယ်အကုန်လုံးတော့တောက်လျှောက်ဖွင့်ထားဖို့မလိုဘူးအကုန်လုံးတောက်လျှောက်ဖွင့်ထားပြီဆိုလို့ကျွန်တော်တို့ကpoint တွေကရမ်းရှုပ်ထွေးသွားပြီးတော့များသွားပါတော့နော်ဥပမာပြကျွန်တော်တို့က circle လေးဆွဲတယ်ပေါ့နော် circle လေးဆွဲတယ် circle ကနေပြီးတော့ဥပမာပြကျွန်တော် line တစ် line ထပ်ဆွဲမယ်ဒါဆို quadrant မှတ်လေးပြပေးတယ်ဒီမှာ quadrant တော့ဒီဘက်ထိပ်ဒီမှာ၄ခုပေါ့နော်ဒီဘက် horizontal ကြာ quadrant နှစ်ခု vertical ကြာ quadrant နှစ်ခုကိုပြပေးတယ် center point လည်းပြပေးတယ်အဲ့ဒီကပြတာဘာလို့ပြလဲဆိုတော့ကျွန်တော်တို့ကဒါလည်းဖွင့်ထားတယ်ဒီမှာကျွန်တော်တို့က software circle နဲ့ပတ်သက်ပြီး quadrant ဆိုတဲ့ຢာလေးကိုကျွန်တော်တို့အမှန်ချင်းပေးထားတယ်အမှန်ချင်းပေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ quadrant point တွေမြင်နေရတယ်ဒီ၄ point ကိုမြင်နေရတယ်တကယ်လို့ဒီမှာ circle မှာဒီ circle မှာ tip လောက်ထားတဲ့အတွက်ကြောင့်မလို့ဒီ circle ရဲ့ center ကိုမြင်ရတယ်တကယ်လို့ဒါကိုဖျောက်ထားပြီဆိုလို့ချင်းဒါတွေမမြင်ရတော့ဘူးဥပမာပြကျွန်တော်ဖျောက်ကြည့်လိုက်မယ် center quadrant ဖျောက်ပြီ okay ကျွန်တော်တို့ line ဆွဲကြည့်အောင်အဲ့ကြောင့်ကျွန်တော်တို့မပြတော့ဘူး quadrant point လည်းမပြတော့ဘူး center လည်းမပြတော့ဘူးအဲ့တော့ကျွန်တော်တို့ဘာလုပ်ဖို့လဲဆိုတော့ပြန်ဖွင့်ပေးဖို့လိုတယ်ပေါ့အခုလိုတယ်မဆွဲနေနဲ့လိုတယ်ဆိုလို့ရှင်လည်းမှပြdrawing တခုဆွဲပြီးဆိုရဲလိုလောက်တဲ့ຢာတွေအကုန်လုံးဖွင့်ထားပါတော့ဒီမှာဒါ perpendicular ရှိတယ် mid point end point ရှိတယ် mid point ရှိတယ်နော် center ရှိတယ် geometry center ရှိတယ်ဒါ rectangle ရဲ့ center ပေါ့နော်nodes လေးရှိတယ် quadrant လေးရှိတယ် intersection เนาะမြင်းကြောင်းဖြတ်တဲ့ຢာကိုပြတဲ့နေရာရှိတယ် extension ရှိတယ် intersection perpendicular ဒါမျိုးတွေပေါ့နော်အဲ့ဒါတွေအကုန်လုံးကိုစမ်းပြီးဆွဲကြည့်လို့ရပါတယ်ဥပမာပြကျွန်တော်ကဒီမှာတော့ auto တော့ဖွင့်ထားတယ်ဒီမှာကျွန်တော်ဖွင့်မထားဘူးဆိုလို့ရှိရင်ကျွန်တော်ဆွဲနေနဲ့ right click နှိပ်ပြီးတော့လည်းခေါ်လို့ရတယ်ဥပမာပြကျွန်တော်ဆွဲတယ်quadrant point လိုချင်တယ် quadrant point လိုချင်လို့ရှိရင် keyboard ကနေပဲ shift ဆိုပြီးတော့ right click နှိပ်လိုက် shift right click ကိုတွဲနှိပ်လို့ရှိရင်ဒီမှာကျွန်တော်ဒါတွေပေါ်လာအဲ့ဒါဆိုကျွန်တော်တို့တစ်ခါကြည့်လို့ရတယ် quadrant ပြပေးတယ်ပေါ့ quadrant ပြပေးတယ်အဲ့လိုလဲဆွဲလို့ရတယ်ဒီမှာလဲကိုလိုတဲ့ဟာတွေကိုပြန်ပြီးတော့ဖွင့်လို့လည်းရတယ် perpendicular ကကြတော့ဟောဒီကျွန်တော် line တစ် line ဆွဲလိုက်တယ်ပေါ့နော်ဟောမှာ line တစ် line ဆွဲလိုက်တယ် okay perpendicular ဆိုလို့ရှိရင်ဒီမှာ perpendicular ထည့်ထားတယ် perpendicular ထည့်ထားဆိုလို့ရှိရင် line တစ် line ဆွဲမယ်ပေါ့ဒီကနေပြီးတော့ mid point ကနေပြီးတော့ဒီမှာဆွဲချလိုက်ရင်ဒီမှာ perpendicular ဆိုတဲ့မှတ်တဲ့ right angle ပုံစံမျိုးလေးပြပေးတယ် right angle ပုံစံမျိုးလေးဆိုတာဒါ perpendicular ဖြစ်တယ်ပေါ့နော် perpendicular ဒီကနေဒီကိုတောက်မဲ့ကြအောင်ဆွဲလို့ရတယ် okay အဲ့လိုမျိုးပေါ့စာချုပ်တွေအဲ့ကောင်ကိုဖျောက်ထားလိုက်ပြီဆိုရင်တော့ဒီကောင်ကမတွေ့ရတော့ဘူးတော့ဆွဲဖို့ခက်ခဲသွားပြီပေါ့နော် end point ကနေပြီးတော့ဒါ nearest
ဆိုမပြတော့ဘူးနော်အဲကျွန်တော်တို့ဆွဲတာဆောင်းလဲဆောင်းသွားနိုင်တယ်အဲ့လိုမျိုးပေါ့နော်အဲ့တော့ objectness ဆိုတာကအဲ့တိုင်းမှာကျွန်တော်တို့ကိုလိုချင်တဲ့ point တွေအကုန်လုံးကို drawing တစ်ခုဆွဲပြီးဆိုရင်ကိုလိုလောက်တဲ့ objectness တွေအကုန်လုံးဒါကတော့ဖွင့်အောင်ဖွင့်ထားရမှာပါဒီကတော့ပြလေးပေးပြီးတော့ဖွင့်ထားရမယ်သူရဲ့ shortcut ကတော့ F3 ဒီမှာလည်းပါပါတယ် F3 optional F3 အဲ့တော့ F3 keyboard ကနေ F3 ကြိုက်လို့ရှင်ဒီကောင်က F3 ကိုနေမယ်ဆိုလို့ရှင်အပြလေးပျောက်သွားပြီပြန်ဖွင့်နေတယ်ဆိုရင် F3 အဲ့လိုမျိုးပေါ့နော်ဒါ shortcut ပေါ့ keyboard ကနေပြီးတော့ကျွန်တော်ဒါကတော့ဒီ mouse နဲ့ပဲ click ချပြီးသွားတာပို့ပြီးတော့မြင်ရပါတယ်အဲ့တော့ပိတ်ချင်ဖွင့်ရင်ဒီကောင်နဲ့ပဲသွားပါ okay အဲ့ဆိုလို့ရှင်ကျွန်တော်တို့ဒီနေ့ရှင်းပြပေးတဲ့ auto ရဲ့ auto mode ရဲ့ objectness mode တွေကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့ဒါကဆွဲတဲ့အခါမှာလည်းတော်တော်များများသုံးနေရတာဖြစ်တဲ့အတွက်ကြောင့်မလို့ရေးကြည့်ပါတယ်အဲ့တော့ auto ကိုလည်းဒီ click နဲ့ပဲသုံးတာပို့ပြီးတော့အဆင်ပြေပါတယ် shortcut ကကျတော့ကျွန်တော်တို့ keyboard ကိုရိုက်နေရမှာဖြစ်တဲ့အတွက်ကြောင့်မလို့ shortcut ကနေပြီးတော့ဒီ mouse နဲ့ပဲတွားတာပိုကောင်းပါတယ်ဟုတ်ကဲ့ဆက်ကြဆွဲတယ်ဟို line ဆွဲမယ်ဟို line ဆွဲရင်လည်းတော့မတွေ့တော့ဘူး quadrant ကနေဆွဲချင်တာ quadrant ဆွဲချင်ရင် shift right click ပြီးတော့ quadrant ကိုဝင်လိုက် quadrant ကနေပြီးတော့ဆွဲမယ်ဒီမှာ perpendicular ဟောပေါ့ဒါ auto ဖွင့်ထားတယ်ပေါ့နော် auto ဖွင့်ထားလို့ကြောင့်မလို့ vertical ပဲတွားတယ် horizontal ပဲတွားတယ်အဲ့တော့ကျွန်တော် horizontal စောစောလေးဆွဲချင်တာဆိုလို့ချင်းဒီကောင်ကိုဖြတ်လိုက်မယ်ဒါဆိုကျွန်တော်ဆွဲလို့ရပြီအဆောင်ပဲပေါ့ဟောဆွဲနေနေမှာကျွန်တော်တို့ဒီ horizontal vertical အတိုင်းပြန်သွားမယ်ဆိုလို့ချင်း auto mode ကိုပြန်ဖွင့်ဒီလိုသွားလို့ရပါတယ် okay ဒါဆိုရင်တော့ဒီထဲမှာထပ်ပြီးတော့ရှာဖွေလေ့လာနိုင်ပါတယ်ဆွဲကြည့်ပါဆွဲကြည့်ရင်လည်းမသိတာနားမလည်တာမရှင်းတာရှိလို့ရှင်ကျွန်တော်ရဲ့ comment ဒီ YouTube channel ရဲ့ comments box ထဲမှာချပြီးတော့မေးမြန်းနိုင်ပါတယ်အားလုံးကိုကျွန်တော်ပြန်လည်ပြီးတော့ရှင်းပြပေးနိုင်ပါတယ်ရှင်းပြပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့သင်ခန်းစာ section 4ကတော့ဒီလောက်ပါပဲ section 5မှာပြန်လည်တွေ့ဆုံကြပါမယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးအားပေးခဲ့ဖို့လည်းမမေ့ပါနဲ့ကျွန်တော်ရဲ့ပတ်စင်စနေတနင်္ဂနွေတိုင်းမှာကျွန်တော် AutoCAD 2D ရမှာ 3D အထိပေါ့နော်အစအဆုံး basic beginner course ပေါ့ကျွန်တော်အစအဆုံးတင်ပြပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့အားပေးကြပါလို့ကျွန်တော်ပြောလိုပါတယ်မတော့လိုအပ်နေတဲ့ညီငယ်ညီမငယ်များ beginner level ညီငယ်ညီမငယ်များတငယ်ချင်းများတန်တို့လည်းလိုအပ်နေတဲ့တငယ်ချင်းများတန်တို့ပြန်လည်မျှဝေပေးဖို့လည်းကျွန်တော်ဖိတ်ခေါ်လိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ